ခန်း30နှင့်တက္ကသိုလ်တောင်ပြုံးပွဲရန်ကုန်တက္ကသိုလ်သည်ကန့်ကုန်တော်နှင့်ဂုံတင်တကယ်သို့မန္တလေးတက္ကသိုလ်သည်လည်းအညာဆန်သောထဏောင်းနှင့်တမာတို့ကြောင့်သူနီနှင့်သူလှသည်ပင်တကာတို့ရွက်ကြွေချင်း၌တစ္ဆာရှိသောထဏောင်းသည်မြရည်လင်းလျက်ဤချင်းသောမြစ်တာရိတ်ဆာယာကိုတာတာကြီးကြီးပေးသည်ထိုအခါမျိုးတွင်ထဏောင်းဤရောင်ရင်ချစ်ဆွေတမာသည်ရောဝါရွှေရွှေတို့နှင့်မြေကိုတစားစင်လှပစေ၏ကတိကဥတ္တခိုင်ဤအိမ်အပေါ်ထက်ပရင်မှမျော်ကြည့်လျင်အရှိဘက်အဝေးစီ၌ပြပြဝေးမှောင်သောရှမ်းယိုမတောင်မင်းကိုအစဉ်တွေးရသည်ဆယ်ရီတောက်ရသဖြင့်ဆက်နှစ်ရာသည်စိမ့်လန်းသောလွင်ပြင်တွင်ထတော်ဆူဆူသည်ဗကြီးအနုပညာလက်ရာပမာနွဲ့နွဲ့ရင်ရင်ရက်တီရှင်တန်နေ၏ကိုတက်ခိုင်ကသူ့အိမ်ကိုထဏောင်းရိတ်တာဟုကြပြဆန်းဆန်းနမ်မြီတက်ထားသည်အမှန်လဲသူ့ကေဟာသည်ထဏောင်းရိတ်တာပမာမြစ်တာဓာတ်နှင့်အေးမြချမ်းသာသည်အိမ်ကိုမိမိတက်တက်ကဦးစီးအုပ်ချုပ်သည်ဦးလီဆိုးမြန်ဤဇနီးဒရော်ဆန္နာကကူညီသည်ပင်စင်ယူခဲ့ပြီဖြစ်သောဦးလီဆိုးမြန်သည်သူရှင့်မြတ်နိုးသောပြုတ်ကြပြများကိုဖတ်လိုက်ပတလာခောက်လိုက်နှင့်ငိမ့်ချမ်းစွာအနာယူနေ၏မိမိတက်တက်သည်မူအယအိမ်၌အစီကံမထားတက်တက်လုံးမော့ဟင်ခါရောင်းလာခဲ့သည်ဘဝကိုမမေဘေးမဲ့ရှောင်းဘေး၌ရုံးကန်ခရသည့်ဘဝနှင့်ဆလျင်ကတိကမိခင်အဖြစ်အိမ်နောက်ဦးစီးခြင်းတာဝန်မှမိမိတက်တက်အတွက်ဘာမှမပြောပါလားတခိုင်ဤမိတ်ဆွေလူပြိုကြီးကတိကများဖြစ်ကြတော့ကိုခင်ဦးလှိုင်ကိုဘကြီးကိုဒီစသူတို့ကရှမ်းမာရီ၌ဟင်းမကောင်းလျင်အိမ်လာလျင်မေမေတက်တက်သည်မမောတန်းမပန်းတန်းဟင်းကောင်းချက်ကြွေလေးရှိသည်အိမ်၌မေမေတက်တက်ဤမွေးစားသားသုံးကောင်လည်းရှိသေးသည်အာတာတော်မီပါငယ်ဟူသောကိုယ်တက်ခိုင်ဤတပြည့်သုံးကာကြចောင်းသားများဖြစ်ကြဤညချမ်းအချိန်ဆိုလျင်မိမိတက်တက်ဤကြီးစီတန်နှင့်ဖျားရှိခိုးတန်သည်မှန်မှန်ထွက်ပေါ်လာဤမိမိတက်တက်ဖျားရှိခိုးတန်ရက်လျင်ဦးလေးဆိုးမြန်ဤပတ္တလားတန်နှင့်ကိုယ်တက်ခိုင်ဤတယောတန်ပေါ်လာသည်အာတာပါငယ်တော်မီတို့ကတရှင်းဆိုကြသည်ချမ်းမြဝေစီသောထဏောင်းရိတ်တာအမှန်ဖြစ်ပါ၏တမာတို့ပရင်နုဝေအပီးမြရောင်လွင်သော1960ခုနှစ်ဇွန်လတွင်ပညာနှင့်အစမှုမန္လေးတက္ကသိုလ်နယ်မြေသည်စီကားနေ၏တက်ဦးဟောင်းအင်အားတက်ဦးတိရဲကောင်ဟုခေါ်သောကျောင်းသားကျောင်းသူအသည့်များကိုအပြိုင်အဆိုင်ကြိုးဆိုတိန်တွင်စီယုံနေကြ၏တက်ဦးဟောင်းကလက်ရှိတမကအာနာယတကိုးကြီးအဖွဲ့သည်တက်ဦးဟောင်းကိုတော်တွင်အလံဖြူကွန်မြူနစ်ပါတီနှင့်မြို့ပေါ်ရှိပါမညာတကကျိုးကင်သည်တက်ဦးတိကသူတို့ကိုသူတို့အလံနီများဟုပြောင်းဝင်ခံသည်ရဲကောင်ကဒီအက်တိုတဖြစ်လဲဆိုရှယ်လစ်ကျောင်းသားအဖွဲ့အစည်းဖြစ်၏အင်အားကဂျာနီကျောင်းသားများ၏အဖွဲ့ဖြစ်သည်တက်ဦးဟောင်းပြီးလျင်အင်အားသည်အင်အားအတောင်ဆုံးအဖွဲ့ဖြစ်၍တက်ဦးဟောင်းတို့အကြောက်ဆုံးအဖွဲ့ဖြစ်လေသည်ကျောင်းဝင်၍မကြာမီပင်ကျောင်းသားလှုပ်ရှားမှုများစကြ၏ရှေးဦးစွာခရိုင်အသင်းများကစကြသည်ကျောင်းသားနိုင်ငံရေးအဖွဲ့ထိုင်ကခရိုင်အသင်းများကိုအပိုင်စီးနိုင်ရန်အပြင်းထန်ကြိုးစားကြသည်ကတိကဆရာတဦးအနေနှင့်တက်ခိုင်မနှစ်သက်ဆုံးကခရိုင်အသင်းများဖြစ်ကြ၏ခရိုင်အသင်းဟူသည်မှာတက်ကတူ၌လုံးဝမရှိထိုက်သောအသင်းမျိုးဖြစ်၏ရှေးအခါက
lu miu tia daba, anwe ro di, daka di la, di da pa mau ka ten, yao la ja di, to a ka, mi miu di, mi yi atuingu, son ya di, po na miu di, po na yi atuingu, son ya di, gong de miu di, gong de yi atuingu, son ya di, let ma miu di, let ma atuingu, son ya di, da bi hu do, da miu re atuingu, sang ga, pinya go, joza di yu ja ya di, don san na a miu bin, pin ling gaza,Pinya Shonlin, the Viji Ayago, Ya E, the Ni Api, Pinya Nyang Yobin Yedwe, Ludansa Quagwin Machi, Widali, Godala, Baya Nahudo, Dita Swele Machia, Pinya Loga Midi, Burma Pito, Sajawala D, Dita Hudi, Penya Mido, Nuachia Guadi, Dagado Nai, Kaya Ademiani, Lumiozu Ademiaja.Say wan gwe ja di, ho kayaan ga, da u haan, di kayaan ga da u di, anni kayaan ga in a, anna kayaan ga ye gaan, sa da pie, kayaan chin, liandu pie ja yi, da kayaan da jin bin, mong gong ja di, bo yue, wane pwe, gong di ga, kayaan di miya, aya yao la do ka, binya di miya, alu lu, biao gong di, binya di hu di, binya go, lu la du miya yi, atin da,撇地吵架，奶奶也细看一遍。阿哥有没呀？看样一点着个，没输奶奶。撇到家，奶奶也细看，怀面撇拉家的吵架，一把拉家一。伊那想的，谁也撇到，顾得看的，没鬼看样一点伊，哪一个撇？对面看呀的，谁没问啥的，顾得看个，哪一个呀？如果白来伊，都呀准，看样我个他伊，难免个木，都因那专业的，毛少那护得的。毛少南哥，这个都以生命命中过得开的，马家看那主要着以挑战啊，将他能够以破生命的，他们个阿母上也如一对秘密的列车的阿老列个，将他将都如第二不会超标着以，这那段这五行来奥看阿破生的苦个，这个一路不会。金巴贝伊，阿盖片卢吉的乌片，阿佩看亚多将古德凯多亚迪，这个伊卢伯伊，阿看纳姆阿片毛索南个上月伊，龙七国杰多多，奥肯英吉阿片个人呢，便利出闸，阿保卫英吉多个卫生他到毛索南的，马贵奈古德凯对开铺到毛索南伊。阿对阿张斌，撇的龙娃，快么查到家，杨杨你们得也难到，这边面个嘞，一看张的，这苦的，波拉的，一苦一卡，毛少脑的，拽个干，阿土子，面面几个，得他一，这个也路不一，阿看那目的，都边个也对呢，都阿是问个。算过别难的，头年是新年的，早那面来转，都个得路虎，见面撇家，阿毛头别难伊，都也转，忙说人家母，第二看伢说呢，这个也路外个，天有多伊，阿母哎呀没弄，这个阿婆没懂到嘞，因瑞西的。都过不认得个，他不加你意，都没得他的，啊，首先啊，谢谢明天八月二八的牙医，这个也路不会啊，比那毛少人家过得看过拉努色伊，是呀，哎，真的拉不落呗，是呀，他比咩叫要啥露面你的么？因不哩，阿的卡拉不，他才毛少人。被江上骂你的嘞，真喏，江上没你那把不是呀，玻璃工厂骂你把嘞，过得看个，把面么表白，哦哦呼的手臂，毛少南个赛季一，阿妈妈，毛少南江上来，没你的个，没地道嘞，江妈妈没这江个母，过得看地皮皮一。空难办面个，实际都阿卡个，忙少难的秘密伊，八大锥个，有他将，过得开，对呀的，多呀准，阿
So di maho, piu piu noodle, sabene, dandan sendo, sejo nidogo, a lajin, bejo nishin abongole, a napwin biaso, shinlin, le e, to a kaidwin bin, piu piu noodle, sabe, buzin da udi, a kanwa nai, yella le e, sejo nimu, macaba, toya dwin, sabe nimu, naiwe, mama, mama, goda kindi. The yogo, ya lipe, moji me ee. Oh, mammy away, di, jilin shodazwa, beyond like ee, do bingo han atai, lula bobazwa ne, a candwindo, win la be, glittering the long board night, win tie ee, tona, yadang go miago, a da a ya bit lambi, nindazwa so ee. Sayago, do dia jin appear, mammy away. La nao shat mi ni bian bi la ma di bu si ya. Go da khan ga li mian zwa ni mi yi. Oh, ma ho ba u ma mi we. Da ni yao la me so ra. Sa ya di ni ba de. Ma mi we go le. Sa ya miao li ni ba de ma mi we. Ma mi we ni. Da khan di. Da u yi. Mi lo miya go. Da u sai ji ni mi ja di. Mi do. Da bo bao doa di ma di. Go ki u lai di. Ni ya ma ta yi. Oh, good hand. Sagabio de si bioja bia. Genoro. Jazza hotuabi may ye adwa. Gila o me. Ta uva naimaga. Gain di ni bade. Gokin ulandi. Mammy we go ba. Gaunyo. No sir like be. Wapioto. Dukana go ni malight on. Limianzoa. Troqua. Dwamian doa e. Good da kanga. Dabin shai be. Mammy we go. G D, Mammy we gale, Dabin Chai, Bion B, Goda Kango G D, Goda Kanga, D Gizwa, Medi. Mammy we, Monson Nango, Dwe Bibi la. Mammy we ga, Gong Ka B, P E. Body gong tem ha, do need a solo. Mammy we, Nakao down, Dwasha bade say ya, Madre Kaya Babu, Chang do the Yago, Chadu ga, Mammy Nan Babu see ya. Atanja, mind to a bima, takanga, medi. Mammy we, Monson Nango, dwejin the la. Dwejin lo, mammy we, the diabi, siasi, la kerabe, siya. Go takanga, nea ma ta e. La dapi doja ya on. Sia maro, gamashi de boo, mammy we, gong jong shout ya ya on. Mammy we, ma, ga babare siya. Go takane. Mammy wee dee, ain't we ma, trolla keja e, mammy wee e, he mean gargliga, shan bean dwin, sightly a sheeny e, ain't a botter, payas in shame ma, jeezy go, jime buya ma, mammy the daddy, me long buga, duro go, ngong gee dee, go da kanga, lan all beauty, mammy ye, yazza hobbet, cana dwam lo, mammy wee ga, a botter do, ma gee be, me e. Say, I may, Dolly the Della. Dolly the De, Edo, Cockhead, the Uda, Eloka Night, Shigapu E, Yaku, Mammy Wiga, E a dime, Cobiani Bianbi, Goda Kanga, Mabio, Mayebe, Gongin Bia E, Mammy Wiga, Tosan a dime, Gago, Gorai Moundi. Gali go, Baho Satin Zong Ji Shi Nai, Yalai Bi, Goda Kai Ne, Mammy Wedi, Sin Shao Ja Yi, Laga, Ta Ne Di, Doya Dwin, Yaza Ho Shi Nai, Mi Yang Ro Di, La Te, Te Ne Yi, Yaza Ho Di, Bojo Ansan Ni Adu, Ja Song Dwa Do, Aza Ni, Siya Ji, Uya Za Go, Gong Biu, Ami Be Ta Do, Asa A U, Piedi, Tozinga, a portanai, Saji dai, low tadi. Dagado, Tamaga, Yuga boy, a shame dwin, May ye dwayen, to a bodago bin, a don buja e. May ye dwashingo, Tamadi jiwe, Jauna jangdu dai, Yongji jadi, Baumoka unne, Baumoka udema, Baumoka, Dauda saint do, Baumoka, Dauda danton, Bana beda roga. Jija beja ya e, Yaza ho a bota, Veranda night, Jauna jangdu dai, Minaye, Jautin bongi, Lisha go, Topia ta e. Da u hang, da u di, Ye kang,
因阿虎的阿婆离婆妈阿有一看阿母上路以南米苗果早点帮机阿弟弟婆奶依他的阿米苗被奶奶压死到每一阿多个破别他以这屋子呢也看到以每个目标罢了这屋好呢因阿弟的妹妹也在地的屋房的因阿姑妹妈也就撇个阿那亚尼伊妹妈中度个欧格塔阿皮阿瑞看亚的毛手囊的撇的地也在好些段生命离苦西的生命长段多半呢阿家口呢撇伊在山崖，江那弟弟个嘞，闻言来也喜的，在屋底呢也看如意，身边面是那路那边没事个，在屋后呢也阿如意，身边面是那个路来是个那的，肚里啊外面嘞送你一，家都空都落嘞，阿别是伊，身边个老家，人家欧家的妈嘞送来伊，都也转，都等过碰，过等都碰呢。爸妈没得过，过下年过，进入你家都免息的。妈咪为呢，过得很多个，路线都也讲生命白嘛，几家一。妈咪为个，多多没的，是呀，多多阿龙，爸龙你家哪嘞？多多阿龙，爸龙你家的苏拉哥，多多爸大郎，多多弟家妈妈好不？是呀，噶罗。张明伯哥，多得力呀嘞！不露西呀，张明伯好啦，好的。张明伯嘛，多比悠悠木木呢，哪家都瑞哈，都罗哥都罗，巴老罗巴老米们没得家不？大伯们，那问得瑞家罗，得家嘞？谁呀巴表啥嘞？谁呀表啥个？得先把嘞，这个李瑞哈，都罗哥都罗，巴老你家嘞说啦。မတိကြဘူးဒါပေမဲ့နိုင်ငံရေးနှဝင်တဲ့ကြီးတွေအားလုံးကတော့တည်နေကြတယ်မမင်းဝေကဘာမျှဆက်မပြောတော့ပဲခေါင်းငိမ့်ပြဤထိုစဉ်တွင်တက်ခိုင်ဤပခုံးကိုတစုံတစ်ယောက်ကလာကင်သည်လှည့်ကြည့်မိသောအခါဤအရှင်ဤနေရာတွင်သူဘလို့မျှမမျော်လင့်တဲ့သူတဦးကိုတက်ခိုင်ကတွေ့ရသည်某面，打开一朵啊，真是大这个表达到某面，某面的南龙眼睛，半高龙脊肉呢，大拿内衣，本来个某面，别个包拉的嘞，某面个表皮便宜，今朝人那下林文开啦，看伢么地步拉过得开，嘿嘿，今朝阿苦帕萨巴拉龙眼破嘛。ရဲကောင်အဖွဲ့ကလည်းဦးစည်းနေတယ်အခုဌာနချုပ်ကတာဝန်ပေးလို့ဒီကအရှိန်တွေကိုလာကက်ခတ်ကြည့်တာအော်ကိုတက်ခိုင်ဤအော်မှာအလွန်စိတ်ပျက်သည့်အော်အရှိစားဖြစ်ဤမိုးမြင့်သည့်ကိုတက်ခိုင်ဤဘေးမှမမြင့်ဝေကိုမြင်သွားသည်ထို့နောက်အာရပါရဆိုသည်ဟာကိုတက်ခိုင်ခမရအိမ်တောင်တောင်ကြာနေပြီကိုဖယားစုခမရဇနီးကတော့ရှောပါပြီဗျာထိန်ထိန်လင်းသောမီးအောင်အောက်တွင်ရဲရဲနေသွားသောမမြင့်ဝေဤမျက်နာကလေးကိုကိုတက်ခိုင်မြင်လိုက်ရဤကိုတက်ခိုင်သည်ဖောတူတူဖြစ်နေသောမိုးမြင့်ဤမျက်နာကိုတင်းတင်းကြည့်ပြီးပြောသည်ကိုမိုးမြင့်တကြိမ်ကခမရအကြီးကျယ်မှားခဲ့ဖူးတယ်အခုလဲထပ်မှားပြန်ပြီမမြင့်ဝေဟာကျွန်တော်သည်မဟုတ်ဘူးအင်းကျွန်တော်နှမတယောက်လို့တော့ခေါ်နိုင်တယ်အခုမမြင့်ဝေဒီကိုလာတာလဲဟော့ဟိုမှာဥက္ကဋ္ဌဖြစ်တော့မဲ့သူ့မှာမောင်စောနောင်ကိုလာတွေ့တာမိုးမြင့်သည်အားတော့အားနာနှင့်ကိုတက်ခိုင်တို့အားတောင်းပန်ပြီးလူတော်ထဲ၌ပျောက်သွား၏မောင်စောနောင်သည်ရဇတ်ဟောပေါ်မှဆင်းလာသည်သူရဲဘော်များကဒိုးနှင့်လကွင်းကိုတီးပြီးစီးကြိုကြ၏မောင်စောနောင်ကအောင်မြင်ခြင်းအထိန်အမှန်နှင့်လက်သည်တစ်ဖက်ဆုပ်မြောက်ပြ၏
妈咪为个长板刀，面露面的，过得看过。基地过得看的，在武汉新民市都大雅一，便利代步，碰到毛少脑一不空谷，赶来的哈西亚，以后的毛少脑，后嘛，明阿妈妈咪为了巴拉的，是亚呢，可那来开过，毛少脑的，得看过，便基地过得看个嘞，都过。今那座边境内，伊毛少脑的过得看伊脑多来拉开的，满面为毛少脑的过得看多的，也是好嘛。为呀，真尼亚都脱开家伊，实在真尼亚都要嘛过得看个长出大眼边的毛少脑个过得看个烂衰他伊。是呀，出么多吧呢？妈妈咪呢？真哦，是呀是嘛，路外表姐在哭嘛，没事吧不？过得看个，妈咪为个记忆，妈咪为个嘞，高年毕业，过得看的年夜年的伊。毛少脑的，阿路我底下三刀，李丹呢没伊？妈妈咪，真哦个，把个山呢拉对了嘞。过得看的，妈咪为面都周边面个，阿个开几米伊，妈咪为个不太马到身体开寒，人多伊多也准，吃新饼阿大哎呀也莫来伊。明啊，妈妈咪个现最近你吧的啦，毛少脑，毛少脑个都阿妈个赛季的，妈咪为个嘞都面露面个，蛮乱呗，人生的。毛少脑，阿爷，面那罗恰多伊，妈咪为个以前大样说表姨，毛老先的老爸，妈妈咪阿你呢？刚过新辈咩？刚过困，没事吧不？得苦呗，妈妈咪长板筋的，毛老先的瑞嘞，三老爸，外国嘞也昂有吧？毛皮呢？毛没多，毛嘛大温细腻的的，手拉过来，得里门里板的毛，毛少脑个熬夜的，妈妈面个见到本来卡表扬么嘞？妈妈面路挺直的，这个多个外国见到老话慢慢朴素啦。这片毛这个多嘛巴拉老腻的嘞，毛少脑个来来来来也来伊，妈妈面个嘞卡巴比个，阿古提。哪么来的不啦？这喏，这个都过，阿表拉得咱们好铺，找人也弄么路，该地位啦。妈咪为他妈阿皮有的也帮么啦，过得看个文素坤么许多家，白妈谁问啥说的，几年呀伊？妈咪为的毛少囊个叫干来边，得看个来几伊？是呀，这酷酷。表么表哪部啦？过得看个，我那说高考表一，妈咪为个也一，都把他都他婆家说也一，好把的哩，是呀个么表进步，大伯们妈咪为个着表妹，妈咪为的毛少脑一，现在也来的，也人来表的，妈妈咪嘛，受他的我来对起的。毛老些那个，毛飘飘老难不？定位这个背部妈妈咪拉开了呗，挨那个着毛拉开么啦？毛少那个刚卡的，大皮妈妈咪变牙着没毛？好个，大皮妹妈妈咪毛个这裤表子也细的，哪差我们啦？表吧哩，表吧妹，毛个这个都嘛，多人伊老么路拉的熟的，阿们个毛都。张明伯拉近把你的，伊只个的毛少脑个滴滴答答，中路多些伊，都的都阿妈个把面变么表，过得看个细细几笔表伊。妈妈面个真老是靠拉开的四亚四的那个，接住电喇叭的，大伯妹四亚个真老得苦表情的，四亚困表么啦？表白的毛少脑。毛少脑个也便宜，阿曼个没讲得路，溜达火车呀的，是呀路，人家就啥意思呀？这物业闹僵不话个，
จโนรุอาลงตีบีดาบาเฮาดาลามองซอนองเฮาเตเสียปี้ดอโกบ้าใหญ่โซราฮาจโนอโกวังกวยปาเบเสียอ๋อเสียรุคิดตรงกะเลยเสียรุทีนาโกเสียรุลุกขึ้นจาเดเอรี่ตรงกะมะม่าหน่วยฮาเสียโกบ้ามาต้าลุไม่ยากแค่บูจโนอำมาฤเปียวหนิมีบาดล่ะเสียกูตะไข่กะก้องขาบีผีอีมะม้าบาบูมิ่นมั่นบาเดมองซอนองดาพี่จโนมาแลจโนลุ่นละขุ่ยฉี่เดหอกแก่ล่ะเสียเสียมะยิ้นหน่ายบาบูมองซอนองยาแซฮ้อบ่อมาอตันเช็ดแซกกะจีญาตีแม้อาลองยีตั่วปี้บาบีตักอูอภเวกะอนัยยะบาเดอนัยยะเดแม้ซิยิงกะรอဩက္ကဋ္ဌရာထူးအတွက်ကိုစောနာမဲပောင်း1200ချင်းပြိုင်ဘက်ကို900နဲ့အနိုင်ရပါတယ်ဒုတိယဩက္ကဋ္ဌနေရာအတွက်ကတော့ကြီးညာတန်ဒီဒိုးဘတ်တန်အိုးစီတန်လကွင်းတန်မောင်းတန်အော်တန်ဟစ်တန်ကျွေးကြော်တန်များကြား၌ပျောက်သွား၏မောင်စောနောင်သည်ကိုသက်ခိုင်ကိုလက်ဆွဲနှုတ်ဆက်၏ကျေးဇူးတင်ပါတယ်ပြီးတော့ဆရာကိုကျွန်တော်ရှစ်ကြည်ညိုပါတယ်သွားပြီဆရာအော်မမမြင့်ရေကျွန်တော်သွားပြီမောင်စောနောင်သည်နေရာမှခွာ၏ရှစ်တလန်းနှစ်လန်းသွားမိပြီးမှလှဲ့ဆို၏အော်ဆရာကြီးကျွန်တော်တင်တန်းလဲမှန်မှန်တက်ပါတော့မယ်မောင်စောနောင်သည်ရာဇတ်ဟောဘက်ထွက်သွား၏မမြင့်ဝေကလည်းကိုတက်ခိုင်ကိုနှုတ်ဆက်သည်ကျေးဇူးတင်ပါတယ်ဆရာမမြင့်ဝေလည်းပြန်လိုက်ပါအောင်မယ်မမြင့်ဝေကကားစီတို့လျှောက်သွား၏ကိုတက်ခိုင်ကနောက်မှလိုက်သွားသည်ကိုတက်ခိုင်ကကားတကားကိုဖွင့်ပေးမိသည်မမြင့်ဝေကကားပေါ်တက်လိုက်ပြီးစတီယာရင်းကိုကင်လိုက်လျက်နှုတ်ဆက်၏အံ့ဖွယ်ကောင်းတဲ့ညပါပဲဆရာဆရာကိုမမြင့်ဝေလည်းကျေးဇူးတင်ပါတယ်မမြင့်ဝေဤမြတ်တောင်ကော့များမှခုံစင်း